မြန်မာကော်ဖီကန်နာဖွံ့ဖြိုးတိုးတက်လာစေရန်ရည်ရွယ်ပြုလုပ်တဲ့ဒုတိယအကြိမ်ကော်ဖီဖိုရမ်ကိုမန္တလေးတောင်ကျေးမှာရှိတဲ့ Makia Mandalay Hill Resort Hotel မှာမေလ15ရက်နေ့ကကျင်းပပြုလုပ်ခဲ့ပြီးဒုတိယသမ္မတဦးဟင်နရီဗန်တီယူနဲ့တိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တို့တက်ရောက်ခဲ့ကြပါတယ်။ဒုတိယအကြိမ်ကော်ဖီဖိုရမ်မှာဦးစီးဦးဆောင်ပြုနိုင်သောကော်ဖီဘုတ်အဖွဲ့ဖွဲ့စည်းနိုင်ရေးကော်ဖီရည်သွေးဈေးကွက်နဲ့ထိုက်တင်သောဈေးနှုန်းရရှိလာစေရေးကော်ဖီစိုက်ပျိုးထုတ်လုပ်နေသူများအတွက်ချင်းဝင်နဲ့အရင်းအမြစ်များရရှိနိုင်ရေးစားတဲ့အချက်အလက်တွေကိုအဓိကထားကဌာနဆိုင်ရာများနဲ့ပေါဂလီကတို့ပူးပေါင်းဆောင်ရွက်သွားရန်လိုအပ်တယ်လို့ဒုတိယသမ္မတဦးဟင်နရီဗန်တီယူကမိကွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံကော်ဖီကန်လာမှာအခြားကော်ဖီစိုက်ပျိုးတဲ့အရှိတောင်အာရှနိုင်ငံတွေဖြစ်ကြတဲ့အင်ဒိုနီးရှား၊ထိုင်း၊ BNN တို့နဲ့နိုင်ရှင်မာက processing နည်းပညာအားနည်းနေခြင်း၊သတင်းချဲ့လက်ပလဲမှုလိုအပ်ချက်များရှိနေခြင်းကြောင့်ကော်ဖီတီးနှံဈေးကွက်ရရှိမှုအားနည်းနေခြင်းတို့ကြောင့်ဖွံ့ဖြိုးမှုနောက်ကျနေခြင်းဖြစ်တယ်လို့လည်းဒုတိယသမ္မတကဆိုပါတယ်။မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ကလည်း export ပုတ်ကုန်ဖြစ်တဲ့ကော်ဖီကိုဒီထက်ပိုမိုစိုက်ပျိုးဖို့လိုအပ်မယ်လို့ပြောပါတယ်。考虑看看有没有去设计这个啊，应该是一些的一些新东西，中间都有改过别的，但你仍然上消费啊，你有没有改过别的东西？所以中间都看过，那你就上消费了。那后面中间都建议干，这个你看了也知道了，可以。但好像就对外来说，高级，你怎么来就会高啊？你看，别人人家来了，那人家到了，就是我们到了。ကော်ဖီဖိုရမ်မှာမြန်မာနိုင်ငံကော်ဖီသင်းကော်ဖီစိုက်ပျိုးသူများအစုအဖွဲ့ကော်ဖီထုတ်လုပ်ရောင်းဝယ်တင်ပို့သူများအစုအဖွဲ့ကော်ဖီရက်စတာအစုအဖွဲ့ကော်ဖီနဲ့ဆက်ဆက်ပစ္စည်းများကော်ဖီဆိုင်နဲ့ဆက်ဆက်ပစ္စည်းများဆိုင်ရာပညာရှင်အစုအဖွဲ့စသည်တို့မှကော်ဖီကဏ္ဍဖွံ့ဖြိုးတိုးတက်လာစေရန်နှင့်တန်ဖိုးမြင့်ထုတ်ကော Coffee Value Added အတွက်စီးပွားရေးရှုထောင့်အမြင်များကိုဆွေးနွေးတင်ပြမှုတွေပြုလုပ်ခဲ့ကြတယ်လို့လည်းသိရပါဗျ။